လူပဲရောက်လာတယ်ဆိုရင်အခုလာပြီးရုပ်နေတရားဘောတွေဆက်ဖို့ဖြစ်လာကျွန်တော်နောက်ကိုအဲ့ဒီတဏှာကနေပြန်ရောက်တဲ့အချိန်ဟာတနင်္ဂနွေတို့ဥပုပ်တို့ဖြစ်ရင်တော့တရားနာတနင်္ဂနွေဥပုပ်မကြုံရင်တော့တရားတော်တော်ကျဲတယ်အဲ့ဒီကနေပြီးတော့ဒီဘရောလာစားဆိုရင်စေကွဲရောမဲလာရောကညင်ပင်ရောစခန်းရည်တွေဘာတွေပါတယ်အဲ့ဒီမှာဟိုနောက်ကျော်တော့လည်းပဲမာလီနဲ့အရဘူရနောက်တစ်ခါတပေါင်းလာစားဆိုတော့အဲ့ဒီမှာလည်းပဲနေသမိန်စခန်းနောက်လက်ပြီးကျော်ကြတော့ပရိဟုဆင်ကျုံအဲ့ဒီကလာကုံကနေကြတော့တခါတလူယူနေစုအဲ့ဒီကပြန်တော့သိညာစကားဆက်ပါအဲ့ဒီကပြီးတော့တခါဒီဘောနာမတူတော့တရားဘောတော်တော်ဆက်သွားတော့ဒီမှာတရားဘောကျဲသွားဒါပေမဲ့လို့ခါတိုင်းဒီမှာညွန့်နေကြတိုင်းပေါ့ပရိပဒံဆိုတဲ့အလုတ်တရားဖြစ်တဲ့အတွက်တရားနာတဲ့ကိစ္စအလုတ်လုပ်ဖို့လေ့ကျင့်အောင်လုပ်တာနော်မှန်ပါဗျာတရားသင်တန်းတက်တဲ့အနေမျိုးပေါ့သင်တန်းပို့ချတဲ့အနေမျိုးလုံအားထုတ်အောင်မှာကပရိပဒံလုပ်မှာအလုတ်ကိုလုပ်မှာဟုတ်ပါအလုတ်လုပ်နေရင်တရားနာဖို့ကိစ္စပြီးပါအဲ့ဒီအလုပ်ဟာလည်းပဲသာသနာတော်မှာရှိတဲ့ဒီပြအလုပ်တွေနဲ့မတူပဲတစ်ချက်တည်းနဲ့အားလုံးပြီးတဲ့အတွက်ဒါကိုဩဝါဒပါဠိပေါက်မှာဘုရားအဆက်ဆက်ဟာသဘောပါပါကအကတည်းအကုသိုလ်မှန်သမျှမပြုခြင်းလျှောက်ခြင်းနော်ဟုတ်ပါဘူးကုသလသုပသံပရာကောင်းတဲ့ကုသိုလ်မှန်သမျှပြည့်စုံအောင်အားထုတ်ခြင်းသစိတပရိယောတပနာမိမိစိတ်ကိုကိလေသာမကတ်တဲ့စင်ကြအောင်ထားခြင်းဒါဒီဧတံဗုဒ္ဓနာသာသနာဘုရားစုပြီးမှတ်ချက်နော်မှန်ပါဗျာဒါလို့ရှိတော့ရင်မိမိတို့အကုသိုလ်တွေမဖြစ်အောင်ဆိုတော့ဟိုသီလအကျင့်တစ်ခုစောင့်ရှောက်ထိမ့်သိမ့်လိုက်ရင်ဥပမာ၅ပါးသီလထိမ့်ရင်အကုသိုလ်မဖြစ်ဘူးဟုတ်လားဟုတ်ပါဘူးအကုသိုလ်မဖြစ်လို့ကုသိုလ်ကသတ်သတ်ဖြစ်သလားဆိုတော့ကုသိုလ်မဖြစ်အကုသိုလ်လည်းမဖြစ်ဘူးကုသိုလ်လည်းမဟုတ်ဘူးဟုတ်လားဟုတ်ပါဘူးကုသလသုပသံပရာဆိုတဲ့ကုသိုလ်ကြီးပြည့်စုံခြင်းဆိုတာဒါနအလုပ်တို့သီလတို့လုပ်တို့ဟုတ်လားဟုတ်ပါဘူးဒါတွေရှိဒါကုသိုလ်ပြည့်စုံခြင်းတစ်ခုစီတစ်ခုအဲ့လိုလုပ်ရတဲ့ကိစ္စမျိုးဟောဝိပဿနာအလုပ်သတိပဋ္ဌာန်အလုပ်ဆိုတော့ဒီလိုတစ်ခုစီမလုပ်ရတစ်ခုလုပ်တာနဲ့ပဲသမဗရလုံးလောက်ဝိရိယကိုကြည့်တယ်ဥပ္ပန္နနာပါပကနာပဟာနာဝါယာမောမိမိတို့ဘဝပေါင်းများစွာကပြုတ်ဘူးလှုပ်ဖူးတဲ့အကုသိုလ်မှန်များပယ်နိုင်ဖို့လည်းပဲထားတယ်ဟုတ်လားဟုတ်ပါဘူးနောက်တစ်ချက်အနုပ္ပန္နနာပါပကနာအနုပ္ပါဒယဝါယာမောမပြုတ်ဘူးသေးမဖြစ်ဘူးသေးတဲ့အကုသိုလ်တရားတွေလည်းမဖြစ်အောင်တားမြစ်ခြင်းလည်းဒီတရားပဲဟုတ်လားဟုတ်ပါဘူးနောက်တော့အနုပ္ပန္နနာကုသလနာဥပ္ပါဒဝါယမောမပြုတ်ဘူးမဖြစ်ဘူးမရဘူးသေးတဲ့ကုသိုလ်ကောင်းမှုတို့ဖြစ်အောင်လုပ်တာလည်းပဲဒီတရားပဲနောက်တော့ဥပ္ပန္နနာကုသလနာဘယောဘာဝယဝါမောပြုတ်ဘူးလုပ်ဘူးတဲ့ကုသိုလ်ကောင်းမှုတို့ပြန်ပြောတိုးတက်ခြင်းလည်းဒီတရားပဲဟုတ်လားဒီသတိပဋ္ဌာန်အလုပ်တစ်ခုတည်းနဲ့အားလုံးလုပ်ပြီးလားတောင်းလို့ဒီသာသနာတော်မှာကျုံတဲ့ပုဂ္ဂိုလ်ဒီလိုလုပ်တော့ဒီလောက်သာလဲတော့ချပြီးတော့လုပ်သွားရင်အကုသိုလ်အတွက်လည်းပဲသီလနဲ့စောင့်ရှောက်ပြီးတော့လုပ်ရမလို့ဟုတ်လားကုသိုလ်ဖြစ်ဖို့လည်းသတ်သတ်ဒါနသတိကျိုးပေါင်းပြီးတော့လုပ်ရလည်းမလို့နောက်ပြီးတော့မိမိစိတ်စင်ကြယ်အောင်ကလည်းဒီအလုပ်ကစိတ်မစင်ကြယ်စိတ်မှာကိလေသာကတ်နေရကုန်မရတယ်ဟုတ်လားဟုတ်ပါဘူးတောင်တစ်ခုတည်းနဲ့ကိစ္စပြီးတဲ့အတွက်သူ့မှာကသမာဓိဉာဏ်ပညာဟာခန္ဓာကိုဝိပဿနာသမာဓိအနည်းရောက်သွားရင်
ဒီလေးချက်တခါပြည့်ဟုတ်လားသောတာတစ်ခုစီမလုပ်ရတော့ဒီလေးခုအကျုံးဝင်သွားအကျုံးဝင်သွားတဲ့အတွက်ဒါကိုလုံလောက်ဝိရိယထားပြီးတော့သမဝါမဖြစ်အောင်လုံလောက်ဝိရိယထားပြီးတော့ကျိုးပန်းဖို့ပဲလို့ဟုတ်လားလုံလောက်ဝိရိယထားမယ်ဆိုတဲ့ဥစ္စာဒီလုံလောက်ဝိရိယနဲ့ပတ်သက်လို့တော့ဗောလေဆရာတို့ယူဆချက်နဲ့တော်တော်သာသနာတော်လုပ်ငန်းမှာအများစုယူဆချက်နဲ့တော့တစ်မျိုးစီတော့ဖြစ်ဟုတ်လားဟုတ်ပါဘူးလုံလောက်ဝိရိယကိုတချို့ယူဆတဲ့ဥစ္စာကကာယကဝိရိယဒါကိုယူတဏှာကြီးနှစ်နာရီစဖြစ်မထရန်ထိုင်အဲလိုထိုင်နေရင်ဒါလုံလောက်ဝိရိယကောင်းတယ်ပါမဝါဝါမဖြစ်တယ်လို့ဒါလိုယူဆပြီးတော့တဏှာကြီးမှမထိုင်နိုင်ရင်ဒါတရားမတူတဲ့အဖြစ်ဟုတ်မှန်ပါဗျအဲလိုယူဆဆရာတို့ယူဆတာယောကမဝါမောယောစေတိကောဒါဘုဇင်ကဘာလို့ဒီမှာမြတ်စွာဘုရားဟောတာသမဝါမဆိုတာစိတ်နဲ့သက်ဆိုင်စိတ်ကပက္ခဟုတ်လားမှန်ပါဗျစိတ်ကိုချင်းမြောက်အားပေးတယ်လို့စိတ်ငါဒီအလုပ်အထမမြောက်ရင်တော့အပေသံဃာလည်းပြတ်မှာမဟုတ်ဘူးပရိစ္ဆေသမုပ္ပါသံဃာလည်းပြတ်မှာမဟုတ်ဘူးသံဃာဘုတ်ကလည်းကျွတ်မှာမဟုတ်ဘူးနိဗ္ဗာန်လည်းရမှာမဟုတ်ဘူးလို့ဒီလိုပူပင်သောကရှိတဲ့ပုဂ္ဂိုလ်ကြီးသမဝါမထားပြီးတော့အားထုတ်ပုဂ္ဂိုလ်ကိုစိတ်ကိုတိုက်တွန်းပြီးတော့ဒီအလုပ်အထမမြောက်အောင်ဒီလိုစိတ်ထားပြီးတော့အားထုတ်ရမယ်ရောစီဒီကိုစိတ်တိုက်တွန်းတယ်ဟုတ်ပါမှန်ပါစိတ်တိုက်တွန်းတယ်လို့ဥပမာသမဝါမထားတဲ့ပုဂ္ဂိုလ်ကထိုင်ပြီးတော့ခန္ဓာကိုမျိုးမျိုးအားထုတ်တော့ဒီခန္ဓာရဲ့သဘာဝဟာဘဝကြီးကထိုင်လျောက်ဣရိယာပု၄ပါးမှာဖြစ်ခန္ဓာတည်ရှိတဲ့ယထာဝပတောကကာယောပရိယတော်တတ်တတ်တဲ့နာမသာနာတိသတိပဋ္ဌာန်အချုပ်ဖျားဟောတဲ့အတိုင်းအကျဉ်းရှင်းရပြခန္ဓာကိုယ်တည်ရှိထိုရှင်းရပြဒီသဘာဝကိုသိနေရမယ်လို့ဟုတ်လားခန္ဓာကိုယ်ဒီဘဝချင်းအချင်းရပြတည်ရှိတယ်ရက်ချင်းလျောင်းချင်းထိုင်ချင်းဣရိယာပုနဲ့တည်ရှိတဲ့အနေအားဖြင့်နံထိုခန္ဓာကိုယ်ပဇာနာတိသိရဟုတ်ပါဘယ်လိုနေသိဖို့သာလို့ရဒါအသိပညာအလုံးဟုတ်လားဟုတ်ပါသိဖို့သာလိုရင်းဖြစ်တဲ့အတွက်မိမိတို့ထိုင်ပြီးတော့ခန္ဓာနှိုးသွင်းခန္ဓာစီပရမတ်တို့အဖွဲ့အစည်းဖြစ်တဲ့အတွက်သူ့ရဲ့စီပရမတ်ပဲတွေ့ရဟုတ်ပါမှန်ပါဗျာတို့တွေ့တဲ့ပရမတ်ကိုမိမိတို့နှလုံးသွင်းမှားလို့ပြည့်ညက်နဲ့အာရုံပြုနေတဲ့အတွက်ပြည့်ညက်တယ်လို့ထဲဟုတ်လားဟုတ်ပါမိမောကြပုဂ္ဂိုလ်သတ္တဝါထိုင်ပြီးခေါင်းကိုခြေနဲ့နေမျက်စိကိုနေသက်ဆိုနေပြီးအဲဒီလိုပြည့်ညက်နဲ့လုံးသွင်းပြီးတော့နေပြည့်ညက်ပတ်တွေ့ပြည့်ညက်ရှာရင်ဘာနဲ့တွေ့ပရမတ်ရှာရင်ဘာတွေ့ပရမတ်တွေ့ဒါရီကခန္ဓာကိုဖွဲ့စည်းထားတာပရမတ်ပဲလို့ယုံကြည်မှုရှိထားမယ်ဒီပရမတ်ကိုသူ့ရဲ့အသေးအရာသဘောပေါက်ထားမယ်ဆိုခန္ဓာကိုထိုင်လိုက်တဲ့ကပရမတ်သိတတ်တဲ့ပုဂ္ဂိုလ်ပရမတ်ပဲတွေ့ဟုတ်လို့ခန္ဓာကိုယ်ပယ်ရောပါတော့ပရမတ်ပဲဟုတ်လားပရမတ်ကိုပရမတ်အတိုင်းတွေ့ရဓမ္မနာတွေ့တဲ့အတွက်ဒီအတွေ့ဒီအမြင်ဒီအသိစီသမ္မာဒိဋ္ဌိဖြစ်တယ်ဒါရိုးရိုးလေးဟုတ်လားမှန်ပါဗျာသမ္မာဒိဋ္ဌိမှန်လို့အရှိကိုအရှိတိုင်းသိတယ်အသိဒါလို့အနိစ္စညောဘေကိုအနိစ္စရူပတိပ္ပတိသာသာဟောဒီပါပါတယ်ဒီခန္ဓာသဘာဝကဖောက်ပြန်ပြည့်စည်ပြီးတော့နေတဲ့သဘောတရားစုပဲတဲ့တဏှကိုဖောက်ပြန်ပြည့်စည်နေတဲ့သဘောတရားကိုကြည့်လိုက်တော့ဉာဏ်နဲ့ကပ်ပြီးတော့လေ့လာလိုက်တော့ဖောက်ပြန်ပြည့်စည်တဲ့သဘာဝစုပဲလို့သိလိုက်ရင်ထိုသိသမာဓိဖြစ်ဟုတ်ပါဟုတ်ပါဒါကျတော့ဒေတိကရာလို့ဣတိဥပါဠိတော်ဘုဒ္ဓတော်ပတ္တိတော်မကိုက်ဘူတံဆိုတဲ့အရှိကိုဘူတတော်ဆိုတဲ့အသိနဲ့သိသွားရဲ့ဒါအလုတ်ဖြစ်နေပြီဟုတ်လားဘာမဝါမတိုက်တွန်းပြီးတော့ဒီအသိရင်ကျအောင်ဒီအသိဟာလောကီစီကနေပြီးတော့လောကုတ္တရာစီပြောင်းအောင်လေ့ကျင့်သွားဖို့ပဲလို့ဟုတ်ဒါထုတ်ရတာခန္ဓာကိုယ်ဒီသဘာဝအဖွဲ့အစည်းပရမအဖွဲ့အစည်းလို့ပိုင်သိဖို့တော့ဒီယုံကြည်ရေးရောက်ပြီးလို့တယ်ဟုတ်လားပရမဆိုတာအမှန်တရားသဘာဝဆိုတာအရှိတရားပရမတ်တို့သဘာဝတို့ဖွဲ့စည်းထားတဲ့ခန္ဓာပဲလို့အရှိကိုအမှန်ကိုရှိတဲ့အတိုင်းမှန်တဲ့အတိုင်းသိသွားအောင်ဘာလုပ်ရမလဲဘာမှမလုပ်ပါဘူးအရှိတဲ့အတိုင်းပြောနေတာကိုယ်ရှိတဲ့အတိုင်းမသိလို့ခက်ဟုတ်ပါလားခန္ဓာကရွာကလေး
好别来。看那些人没人没在这瑞下你这是娃娃为路变了下来，好了，那你看那的第二年多些，阿鲁是娃娃我都妈耶，第二年开马的多些，娃娃这样嘛瑞下呢，瑞下呢是娃娃，我看那对的啥，我瑞下呢这是娃娃为路变来也，干嘛？好吧，哎呀，我们补的一点抽的今天娘人家的啥子？我自己的那么里，我站里头，我自己的那我那么站。那么这个固定好，我那么这个那么背了，好了，我路背这些平方一些，好了，那么我这那么背，这些路个那么背了路好，路是把我修，路个你自由嘛，路是把我这样我把路来了，不该来了，不需要路来了，是把我这样么路，也说比较配合比较低，是把我这一些。哦，是把我高兴死我了，哎呀，就说这是把我的戏的时候，我把3米来的，好吧？哦，这是把我都骂的人，我都骂的，是把我自己的事好苦，是把我没自己路，去的那个不这个，好了。然后就这个的把人那个比较好耶，如把阿达到什么都把人，新鲜了以后了，如把跑遍的时候把我阿达到俺都那不过啥都没毛病。阿达你阿是老路把你去你，干什么没有活的？如帮那个娃娃，好了，哎那个阿达多数的个国那么卖，好了，哎那哎你包括苗的，别包括苗的时候，阿都找我不都是老啥，你说的？哎那阿里呀偏老的这样苗嘛，不好做的，没细节包括苗的，好了，可不过说的，阿里呀偏老的这样苗。最后拿了嘞，阿里亚那阿达高，最拿来的阿里亚不过都为了没为没西干，好了，没对没面，阿里不过话这路阿里亚不过没为没西干多耶，说阿里亚他妈是阿高一多，阿里亚去叫有那第二路那里边雷马木，那他雷马不雷的，好吧？阿里亚他妈阿文一多。阿里亚去叫有那把嘛这样弄的，阿文你都没见见没理解，好吧？哎，你都不顾苗杂的，如把阿达都如把你撇他，就是说你那种闲聊就是，好吧？你没的，把嘛个没的，没个，阿里阿不叫我不说说，阿里亚那阿达个，阿里亚他妈是阿高一多，阿里亚他妈阿文一多，如把阿达都如把你过个，你猜呢？好吧，过来的有那把嘛这样子了，阿里亚没有这个了，阿里亚这样子雷马了，阿里亚这样是讲起的，有那把嘛都来转起雷马乌些了，我既然你看那个阿喂，好吧，看那是娃娃，你呢没累了路没累的，对，包有不着，没老个别的在，阿喂不会没毛就不过那都搞不起来你那是，好了，不会那些同学该开。这别人阿妈的老个阿妈的骂了他，哎呀，这个就骗我了，好吧？这个的就没骗哦，这个的就没骗的你，也可别那如把阿达都没办，如把跑偏的时候，阿达都阿都那不过是多，搞我太下去，那怎么都把这个没修没灭，好了。今年的他们没扎铺的，外路不过有的时候，路找阿里亚搞我好了。哦，有那把嘛都是路上跑哇在路上走，将来跑偏就别是你的路不走的细的，阿里亚一这里，你哪个人难过吧？好吧，阿路找我不抽是弄的，路找阿里亚搞我，那么过个，难过的路阿里亚那这个，路阿里亚不过提个头，好了，有阿里亚他妈啥高一多，阿里亚是叫有那第二种的雷马的，说他是哪里去？好了。阿里亚他们入你多，阿里亚是叫有那把嘛这样弄来了呗，专业木、理上木细的，阿里不过啊，如果跑偏的时候，阿达都阿祖都那不过在多开嘛，你那种，那怎么都把这个不要找嘛不修嘛的，阿妈的阿妈路自他的不过，妈妈那都有啥一个，起码难过自他先，好个，哎呦。看那个把我的阿婆是白路，然后
သိထားပြီးသားပုဂ္ဂိုလ်ဒီသဘောတရားကိုသိတာပြီးတော့မိမောက်ကြပုဂ္ဂိုလ်သတ္တဝါလို့ဆိုတော့ပရမတ်ကိုကြည်လေလေသဘောပုတ်တဲ့ပုဂ္ဂိုလ်ဒီဥစ္စာကျွတ်ကိုပြုတ်ကိုပြုတ်ဟုတ်ပါနုပြုတ်တာဒီအသိနဲ့ပြုတ်တာဟုတ်ပါမှန်ပါဗျာဒီအသိဒီခန္ဓာကိုရူပံကိုရူပံတိသမနုပါဒဖောက်ပြန်တော့ဖောက်ပြန်တယ်လို့သိရင်ဒါအမှန်သိဆိုရင်သူတို့သက္ကာတိကခုနဆိုသွားတဲ့အတိုင်းအပေဖို့တော့သက္ကာကခက်ပါလားတဲ့ဒိဋ္ဌိသူ့ကိုယ်နဲ့မြတ်တရားနဲ့မယမနာပဲတော့ဟုတ်လားမှန်ပါမိမိကသက္ကာတိဖြစ်တယ်ဆိုခန္ဓာသဘာဝတော့မှန်းနေတာပဲဘယ်တော့ဖြစ်မှန်းနေတာလဲဘယ်တော့ဖြစ်မှန်းနေတာပဲအယုတ်တစ်ဖြစ်ဖိုးဝတ်ကျင်တဲ့ခန္ဓာကိုသဘာဝတရားပရမတ်ကိုမှန်းနေတယ်ဘူးပြောလို့ဒါဒီပရမတ်တို့လို့သိရလားမသိဘူးလို့ကျွတ်လို့လည်းခန္ဓာကိုပရမတ်မသိရင်ဒါနဲ့တူတူမနေဘူးလားသိပါဘူးတောင်လေးလို့ဆရာရှုပ်ပေါ်ကြီးတဲ့တောင်လေးလို့ဆရာဒါကိုသူ့နှစ်ခါသူ့ကရီသူ့ကရခွေးဒီဝတ်စီဟိုတဲ့ကဘာလဲခွေးဒီခွေးမဝတ်စီဝတ်မဆိုပြီးပြောတယ်သူတို့သိတဲ့စိနဲ့ဘာထူးလဲဟုတ်ကဲ့ဟုတ်ပါတကယ်တော့လည်းပဲမထူးပါခန္ဓာပရမတ်ကိုမသိတာချင်းတူဟုတ်လားမှန်ပါဗျာတော့လည်းပဲမသိတာချင်းတူတော့မိမိတို့ဒီအဲ့ဒါပုထုသံအနေမသိဘူးလူသိရတဲ့တရားဘယ်လိုရှာဖွေပြီးသိရမလဲဆိုတော့မဟုတ်ဘူးအဲ့ဒီသူတို့အမှန်ဖြစ်တဲ့သဘာဝတရားစုပေါင်းထားတဲ့ခန္ဓာကိုခန္ဓာမှန်နေတယ်မိမိတို့ခန္ဓာပေါ်မှာမြင်တဲ့အမြင်မမှန်ဘူးဒါလို့ဟုတ်လားဟုတ်ပါဘူးသူသက္ကာဒိဋ္ဌိဖြုတ်တာခန္ဓာကိုဖြုတ်တာလားအသိမှဖြုတ်ဟုတ်ဒီအသိကခန္ဓာကိုမမှန်တဲ့အတွက်အသိမမှန်တဲ့အတွက်မမှန်တဲ့အမှန်တရားမကတ်တဲ့အသိကိုအဲ့ဒီမမှန်တဲ့တရားကိုဖြုတ်တာအသိရတော့အသိပဲဟုတ်လားအသိမမှန်ဘူးမမှန်တဲ့အသိကိုမှန်တဲ့အသိဖြစ်တော့ပြီးတော့မမှန်တာမိဘအောင်ကြပုဂ္ဂိုလ်သတ္တဝါလို့ခန္ဓာကိုယ်ထင်မြင်ချက်သူ့ရဲ့ရှုမြင်ချက်ကမတရားမမှန်မကန်ဖြစ်နေအဲ့ဒါမှန်အောင်လုပ်လိုက်တော့အမှန်ကြီးပဲခန္ဓာမှာမြင်သွားရင်မမှန်မကန်စွဲယူတဲ့ဒိဋ္ဌိဟာသူ့အလိုနဲ့ကတ်လို့ရပါသက္ကာတိပြုတ်တယ်ဆိုတာသူကတ်မရလို့ပြုတ်ဟုတ်ကဲ့ဟုတ်ကျတော့ခန္ဓာပရမတ်ကိုအမြင်မြင်နေတာမဟုတ်ဘူးမမြင်ပေတယ်လို့ခန္ဓာအရှိကိုတော့ယုံကြည်ချက်နဲ့ခိုင်အောင်မသိဟုတ်ခန္ဓာကိုယ်ဒီသဘာဝတရားတို့ယူရှားနေတဲ့ပြောင်းလဲနေတဲ့ဖောက်ပြပျက်စီးနေတဲ့သဘောတရားပဲဆိုတော့ခန္ဓာအရှိဟုတ်လားရှိတာကိုရှိတဲ့အတိုင်းပဲသိအပူမလို့ဟုတ်လားအပူမလို့ခွနဲ့ရှိတဲ့အတိုင်းပဲသိနေဒီသက္ကာဒိဋ္ဌိကမမှန်မှသူကတ်လို့ရမှန်တာသိနေတဲ့ချိန်မှာသူကတ်လို့မရကတ်လို့မရဒီပုဂ္ဂိုလ်ကြီးသံတမသက္ကာဒိဋ္ဌိဖြစ်အောင်မှာအမြဲကတ်မရဘူးအမြဲသိတော့ဘူးတော့တခါတည်းနဲ့ကိုယ်ကပရမတ်သိတဲ့အချိန်မှာသက္ကာဒိဋ္ဌိမကတ်တဲ့ငါတော့ပြုတ်ပြီးဒီလိုမှတ်လို့တော့မရဟုတ်ပါဘူးအမှန်ပရမတ်ကိုသိနေတဲ့အချိန်မှာမမှန်မကန်သက္ကာဒိဋ္ဌိဖြစ်ခွင့်မရမိမိဒီအမှန်ပရမတ်ကိုဇက်တိုက်သိနေဇက်တိုက်ဖြစ်ခွင့်မရအမြဲသိနေအမြဲဖြစ်လို့မရဒါလို့မှတ်ဟုတ်လားဒါလေ့ကျင့်မှုအဲ့ဒါအလေးကျင့်လို့တော့ခန္ဓာကိုယ်မှာထိုင်ရင်းနဲ့ကိုယ်ခန္ဓာရဲ့သဘောတရားအမှန်ကိုလေ့လာသူတို့တရားအထုတ်တာအရင်တော့ကတော့ပေါ့လေကိုယ်လည်းပဲဝိပဿနာနယ်တယ်မရောက်ခဲ့တရားအထုတ်တဲ့ပုဂ္ဂိုလ်ကြီးဒီလိုလုပ်မှဒီလိုထိုင်မှဒီလိုနေမှဖြစ်တယ်ဟုတ်လားဟုတ်ပါဘူးလို့ဝိပဿနာဘိုင်းကိုပြောကြပူကြတဲ့ကိုယ်ရဲ့တသိနာလည်းရှိပုဂ္ဂိုလ်တွေကလည်းပဲတရားထိုင်နေဆိုတော့ဘယ်လိုလက်ကဘယ်လိုထားရတယ်ဘာဘယ်လိုနေရတယ်ဟုတ်လားမှန်ပါဘူးဥလာသိမ်းပြောလို့ကိုလေသူဘုန်းကြီးကလူထွက်ခါစားဖြစ်တော့ဒါအရက်ထဲလဲသူကမလျှောက်ဘူးဒါအုတ်ထုကြီးဆောင်းတယ်သူကလျှောက်တော့ငါတော့ဖြစ်လူဖြစ်ပြီလူအနေနဲ့လူအသုံးနှုံးတော့ငါတော့လုံးတော့ဟုတ်လားလူတွေဘယ်လိုဘာလုပ်တယ်ဘယ်လိုသုံးတယ်ဆိုတော့လိုက်လေ့လာအောင်ပါပဲသူကလိုက်တယ်လိုက်ကြည့်တယ်သူကလက်ဖက်ရည်ဆိုင်ဝင်သူလည်းဝင်တာပဲတော့သူကဒီလက်ဖက်ရည်မှာတော့သူကလည်းမှာလိုက်သူများတွေလက်ဖက်ရည်တောက်တယ်ဆိုတော့အုတ်ထုဆောင်းတောက်တာအုတ်ထုချွတ်တောက်တာဒါလည်းကြည့်ရတယ်လူကြီးမှလည်းဆိုရတယ်ဟုတ်တယ်ဒါနဲ့လူရတွေကအုတ်ထုတွေဆောင်းလို့သူကလည်းဆောင်းသူတို့အုတ်ထုနဲ့ဆောင်းသူကလည်းပဲသူပြဆောက်လို့ဘာလို့သူကလည်းအုတ်ထုနဲ့မချွတ်ဘဲနဲ့ဆောက်လိုက်
ငါတို့ရဲ့လက်ဖက်ဆိုင်ဝင်ပြီးတော့လက်ဖက်ရစောင်းပြီးတော့သူများလူကငါစောက်တာဒီလိုအောင်ပြီနောက်တစ်ခါနောက်တနေ့ကျတော့သူကဒီလိုပဲရှောက်ပြီးတော့လေ့လာပြန်လက်ဖက်ဆိုင်ဝင်ပြန်အဲ့လူကြီးကအုတ်ထုတ်ချွတ်တော့ငါလည်းပဲချွတ်တော့ပါဘူးအုတ်ထုတ်ချွတ်ပြီးတော့သူကစောက်အဲဒီလိုနဲ့နေပြန်သူတို့လူဟာဒီလိုပဲလက်ဖက်ရစောက်ရင်အုတ်ထုတ်ချွတ်ရတယ်သူကဒါကိုစာအနေနဲ့ရှောက်မှတ်လာဟုတ်နောက်တစ်ခါကျတော့နောက်၄-၅ရက်လောက်နေတော့ကြောက်ပြီးတော့သွားတော့အဲ့လက်ဖက်ရည်ဆိုင်တော့တချို့လူတွေလည်းအုတ်ထုတ်ဆောင်းလို့တချို့ကလည်းအုတ်ထုတ်ချွတ်လို့စောင့်နေကြဒီတော့မှသဘောပေါက်သွားတယ်။ဩလက်ဖက်ရည်တော့အုတ်ထုတ်ဆောင်းချွတ်ရတယ်။ဟုတ်လားဒီလိုလေ့လာဖို့ဆရာတို့လည်းရင်တော့ဝိပဿနာနေတဲ့ဝင်ကာကပေါ့ဒီလိုပဲအုတ်ထုတ်ချွတ်သလားဆောင်းသလားဆိုလို့ဆိုတာလေ့လာရတာပေါ့သူများဘယ်လိုလဲဒီဥစ္စာလေ့လာတဲ့ခါကျဒီလိုနေမှဒီလိုထိုင်းမှလက်ဒီလိုထက်ရကိုကဘယ်လိုထားမျက်စိကဘယ်လိုပိတ်ရဒါကြီးစိတ်ကကြက်ပဲလို့ထင်တယ်လေထင်ပြီးတော့လုပ်နောက်ကိုလည်းတော်ဝိပဿနာလူဘဝလာပေါ့ယထာယခဝပနောကကောပဏိရောတထတပသနာဘယ်လိုနေကြရပါလဲဟုတ်ပါရဲ့အမှားတော့ဝိပဿနာမှာစိတ်ကကြက်မယ်ဘာကြောင့်လဲဆိုတော့သွားရထိုင်လျောက်ဣရိယာပု၄ပါးမြင်ပြနာလျက်ရှိသည်အောင်၆ပါးမူလကမ္မထာ10ပါးထဲမှာစိတ်အသိသည်ကိလေသာမကတ်တဲ့ပရမတ်ကိုသိနေဘယ်လိုသိသည်ဥစ္စာရပဘာဝကံမေအိဒါတဲ့ကျင်ကြီးဆိုကျင်တယ်ဆိုရဟုတ်လားဟုတ်ပါဘူးဒီလူကလည်းရှိပြီလားရှိပါဘူးကျင်ကြီးဆိုကျင်တယ်ဆိုအိဒါတဲ့ဘာလို့ရပါတယ်လို့ဆိုတော့ဘယ်နေရာမှာဘာလို့ဒီသိရှိနေရဟုတ်လားမှန်ပါဗျအဲ့လိုအသိရှိနေရဖို့တွေ့ဒါထိုင်ပြီးတော့ကိုကလေ့လာညောင်းသွားတယ်ဘာလို့ပေးထိုင်လို့ထလမ်းလျှောက်ပြီးတော့ရှောက်ရင်းနဲ့သွားတဲ့ဣရိယာပုနဲ့ကိစ္စတော့ကိစ္စမှုပဇာနာနဲ့ပြီးသွားရဟုတ်လားဒီလိုပြီးသွားရတယ်ဆိုတော့အညောင်းခံဖို့လိုသေးတယ်မလိုအဲ့တခါလမ်းလျှောက်ပြီးတော့သိနေတယ်ခန္ဓာအရှိဣရိယာပု၄ပါးမှာဘယ်နေရာဖြစ်ဖြစ်သိလို့ရတယ်လို့ဟောကျတော့သာဝတိမိုက်ဖះဟောတာဣရိယာပထဘိုက်ဟောထားတဲ့အတိုင်းပဲဒီအသိမပြတ်ဖို့သာလိုတယ်ဟုတ်လားအဲ့လိုရှောက်ရနေပြီးတော့ငါညောင်းပါတယ်ဆိုပြီးတော့အဲ့ဒီညောင်းတဲ့ဥစ္စာအတွက်ကိုသုံးလို့ပလဲလှဲပြီးတော့နေတော့ခန္ဓာသိမရဘူးလားရပါဘူးလျောင်းတဲ့ဣရိယာပုဟုတ်လားမှန်ပါဗျာအရှိဖြစ်တဲ့ပရမတ်တရားတို့ကဘယ်နေရာမှာနေဒီအရှိရက်နေလို့မိမိကရှိတဲ့အတိုင်းခန္ဓာရဲ့သဘောတရားကိုသိနေဖို့သာလိုတယ်လို့ဒါဝိပဿနာချုပ်ဟုတ်လားဟုတ်ပါဘူးခန္ဓာဘယ်လိုနေအသိမှန်သိနေဖို့လို့တရားအားထုတ်လို့တဏှာကြီးထိုင်အားထုတ်လာလဲဒါလည်းပဲခန္ဓာပေါ်မှာသိတဲ့အသိရှိနေဖို့2 နာရီထိုင်ရောခန္ဓာပေါ်မှာသိဖို့3 နာရီထိုင်လဲခန္ဓာပေါ်မှာသိဖို့တဏှာကြီးထိုင်လဲခန္ဓာပေါ်မှာအသိမရှိရင်ဒီထိုင်ဟာဟုတ်သေးလားဟုတ်ပါဘူး2 နာရီထိုင်ရောခန္ဓာသိမရှိဟုတ်ပါဘူးထိုင်တာလိုရလားအသိလိုရလားအဲ့ဒါကိုသိထားဘူးဒီတော့ဆရာတို့ဘာမှဝါမအောင်ကြည့်စိတ်ကပက်ကဆိုတဲ့ဒီစိတ်ကတိုက်တွန်းပြီးတော့ငါဒီအလုတ်အထမမြောက်ရဲ့ဘုရားကလုပ်ကြတဲ့အာကံတွေကလည်းပဲအပရာပိယကံတွေဒီကံတွေလည်းပဲအကျိုးပေးရင်အပယ်ကြရင်ကြအောင်ဟုတ်လားငါဒီရည်လွတ်အောင်ဘယ်နဲ့လို့အောင်ဒီအသိထားမှခကြီးရအောင်သိမှစိတ်ချလက်ချသိမှဖြစ်အရိယာမက်ကိုရမှာပေါ့ဟုတ်လားမှန်ပါဗျာလို့ကုသိုလ်တရားမျိုးဆိုတဲ့ဥစ္စာလည်းပဲနောက်ထပ်အကုသိုလ်တရားမျိုးဆိုလည်းမဖြစ်အောင်ကဒီအသိနဲ့မဲ့နဲ့ဖြတ်လိုက်ပြီးရင်နောက်အကုသိုလ်လုပ်ဖို့မရှိတော့ဟုတ်ကဲ့ဟုတ်ပါပြီသောတာပတိမက်ကဖြတ်လိုက်ရင်နောက်အကုသိုလ်လုပ်ဖို့ရှိသေးလားမရှိအဲ့ဒါလှုပ်ခြင်းတဲ့စိတ်ကိုမရှိတော့ဘူးပေါ့နောက်ကုသိုလ်တရားဆိုတဲ့ဥစ္စာလည်းဟိုတော့မိမိတို့ပုထုဇဉ်ဖြစ်စီရလျောသွားဝတ္တနေသီတာတို့ဥကောင်ပြုတ်တဲ့လူချမ်းသာနတ်ချမ်းသာတောင်းတတဲ့ကုသိုလ်မျိုးတွေလှုပ်ခြင်းလှုပ်ခဲ့မယ်ဆိုလုပ်ကိုလုပ်ပါတယ်လေဟုတ်လားအဲ့ဒါဒီလည်းပဲဒီမိမိတို့ဒီတရားရမှဒီအသိဖြစ်ပြီးမှဝုသင်းအကျိုးပေးနေရင်ဒါမဟုတ်တော့ဟုတ်ကဲ့ဒါဝုပြတ်တဲ့အလုံးပြီးလို့ဘာလုပ်လဲတာဝုပြတ်တဲ့အလုံးဖြစ်လို့သောတာပန်တတ္တခတုပရမသောတာပန်ဖြစ်လို့ချက်ချင်းမပြတ်သေးရင်ပြတ်ဖို့အတွက်သူကျေစုပြုအောင်ပစ္စည်းစက်တယ်ဟုတ်လားကျေစုပြုအောင်ကိစ္စရှိတယ်ဒီလိုလည်းပဲဝတ္တနိသိတာဝိဝတ္တနိသိတာကုသိုလ်အနေကြောင်းသွားအောင်နိဗ္ဗာန်ပစ္စည်းစက်နဲ့အကျိုးပေးသွားအောင်အဲ့ဒီဥစ္စာလည်းဒီလိုထားမြောက်ပါဟုတ်လားဟုတ်ပါဘူးနောက်ပြီးတော့မဖြစ်သေးတဲ့မရသေးတဲ့ကုသိုလ်ကောင်းမှုဆိုတဲ့ဥစ္စာမဲ့ကုသိုလ်ဘုကုသိုလ်ဆိုလောကုတ္တရာကုသိုလ်မျိုးလည်းပဲ
အရိယာမကူရမှာလောကုတ္တရာကုသိုလ်ဖြစ်တယ်ဟုတ်လားမလေးပါပူလေးပါနေပါနော်အဲဒီတော့မိမိတို့မဲ့တစ်ပါးဖူတစ်ပါးနိဗ္ဗာန်ဆိုရင်ပဲလောကုတ္တရာကုသိုလ်ရပါဟုတ်လားအဲဒီရတဲ့ဥစ္စာကတော့ဒီချက်တဲ့သမ္မာဝါမတိုက်ဆုံးပြရဒါဖြစ်အောင်သမ္မာဒိဋ္ဌိကခန္ဓာကိုမပြတ်လေ့ရတယ်မပြတ်လေ့လာနေအောင်နောက်ကသမ္မာဝါမထပ်သိပါဦးသိကျင်နေတဲ့စိတ်ကတိုက်တွန်းဟုတ်လားအဲ့ဒါမျိုးကိုကျတို့ဒီအင်္ဂုတ္တရပါဠိတော်တိကနိဗ္ဗာန်အာဓိပတိယသုတ်တာအဲ့ဒီမှာမြတ်စွာဘုရားဟောဒီနိမန္တိပကွေအာဓိပတိယနိခြေသားတို့အကြီးအမှုအဓိကထားမှတရားဆုံးပါရှိနော်ကာရမဏိဒီနိသုံးပါဆိုတော့ပါလဲအတ္တဓိပတိယံလောကဓိပတိယံဓမ္မဓိပတိယံအတ္တဓိပတိယဆိုတာမိမိကိုယ်ကိုအကြီးမှုအဓိကထားနော်လောကဓိပတိယံဆိုတာသတ္တလောကကိုအဓိကထားအကြီးမှုပြုဓမ္မဓိပတိယံဆိုတာတရားကိုအဓိကထားအကြီးမှုပြုအဲဒီလုံးပါကတမေသဘိက္ခုအတ္တဓိပတိယံမိမိကိုယ်ကိုအကြီးမှုအဓိကထားတာပါလဲဘယ်လိုထားရမလဲဆိုရင်တဲ့ဣဒဘိက္ခုအရိယကတောဝရောဂမူလကတောဝသုံးညကာရကတောဝဣတိပฏิသင်္စိတ်ကတိယဟံဒီကုလပုဒ္ဒဆိုတာမျိုးအောင်သားသတ္တအာဂရသမအနာဂရိယပပ္ပတိကျော်ဘာဟာတရားဖြစ်လို့အေယထောင်သောလူပေါင်းမှာအေယမထောင်တဲ့ယဟန်အဖြစ်နဲ့ယဟန်ကဘုရားရဲ့သားတော်ဖြစ်ခံယူတယ်ခံယူပြီးတော့တရားအားထုတ်တော်ထဲမှာဖြစ်ဖြစ်သစ်ပင်မှာဖြစ်ဖြစ်ထိတ်နေရမှာပဲဖြစ်တဲ့တရားအားထုတ်တော့တရားမထင်ဘူးမထင်တော့သူ့ဟာသူစဉ်းစားတယ်နာခောပနာဟံစီဝရဟိတုအာဂရကမောအနာဂရိယပပ္ပတိကျော်ငါဒီတရားလုံးအားထုတ်ဒီမြတ်စွာဘုရားသာသနာတော်မှာယဟန်ပြုခြင်းသင်္ကန်းဒီကူတော့အကြောင်းကြောင့်သင်္ကန်းလောကူရောက်လို့ငါယဟန်ပြုသလားကိုမရဟုတ်လားဟုတ်ပါဗျာနာပိဏပါဒဟေတုငါခေါ်လို့ထမင်းလို့စားဖို့ပေါ့ပြည့်စုံအောင်လို့ငါယဟန်ပြုသလားကိုမရနာသိနာသနာဟေတုငါနေစရာထိုင်စရာမရှိတဲ့အတွက်နေရထိုင်ရကောင်းကိုရအောင်ယဟန်ပြုသလားနာဣတိဘဝဟေတုငါသည်ဘဝသမ္ပတိစသည်ဖြင့်ဘဝအမျိုးမှာချမ်းသာတဲ့ဘဝရအောင်လို့ငါဒီလိုသာသနာတော်မှာယဟန်ပြုတာဟုတ်လားမေးပါလေအပိသတကယ်တော့ရင်ဩဒိနောဇာတိယသရမရဏယလောကီပရိဒုဒုက္ခိဒေါမနသိဥပါယုံနာခန္ဓာရတဲ့ဒီယုံနာခန္ဓာနဲ့စက်လို့ဘုရားသနာတရားဆိုတာအတိုက်ကြည့်ရှိဟုတ်လားညာတိဘုရားသနာဖွင့်ပြလို့ပြည့်စည်တယ်ကိုလာပြီးတော့ပြောဘူးဥပဗျံဘောဂပြဒနာဟောဂပြဒနာသီလပြဒနာဒိဋ္ဌိပြဒနာအမျိုးမျိုးပြည့်စည်ချက်အမျိုးမျိုးတိုက်လို့ကိုယ်ခန္ဓာကိုလာပြီးတော့ဆောက်ဘောဂပတိတော်ဖြစ်အဲဒီဘောဂပတိတော်တွေဖြစ်တဲ့ကိစ္စသတ္တဝါတိုင်းကျုံရတွေ့ရဟုတ်လားဟုတ်ပါဘူးအဲဒီကျုံရတွေ့ရတော့ငါဒီအဲဒီလိုသတ္တဝါတိုင်းကျုံရတဲ့ဘေးကနေပြီးတော့လွတ်အောင်မြောက်အောင်လို့ဒီလုပ်ကိုအားထုတ်မလို့မြတ်စွာဘုရားသာသနာတော်မှာရဟန်းပြုဟုတ်လားရဟန်းပြုတယ်တဲ့ဒီတော့ငါဒီလိုပဲရဟန်းပြုပြီးတော့ကာမေပရိယေသယံရောဝါငါဒီဟိုဟာဒီကလိုချင်တဲ့ကာမောဂုတ္တကိုစုစုကိုမျောလင့်ပြီးတော့နေမယ်ဘဝကိုမျောလင့်ပြီးတော့နေမယ်စသည်ဒီလိုမျောလင့်ပြီးတော့နေပြီးတော့ဒီလိုအလုပ်လုပ်မယ်ဆိုရင်တော့နမေတ္တာမသိဘူးငါမလျောက်ပေါ့ဟုတ်လားမလျောက်ပေါ့မတော်ဘူးဒီတော့ငါဒီဘာလုပ်မလဲအရရခောပနာမေဝိရိယဘုဇတိအာသလိနာဥပတိတသတိအာသမောလားငါဒီလုံလောက်ကြီးထားပြီးတော့ဒါအားထုတ်ပါအားထုတ်မှသာလင်ဒါငါရဲ့ရည်ရွယ်ချက်ကြီးမြောက်ပါလို့အဲ့ဒီစိတ်ထားပြီးတော့လုံလောက်ကြီးတိုက်ဆုံးတော့လုပ်ပါတဲ့ဟုတ်လားဟုတ်ပါဘူးသူတို့လူကြတော့လက်တွေ့လူကြတော့မိမိတို့ဒီဘုဒ္ဓပါရဒုံဘဆိုဒုံဘနဲ့ကျုပ်ခရပ်ပွင့်တယ်နော်ဟုတ်ပါဗျာနောက်တော့မနုဿတ္တဒုံဘဆိုတဲ့လူမေကမြတ်မဟုတ်ဝိပဿနာတရားပရမတ်တရားသာသနာလွတ်ကျောင်းတရားဆိုတာဟာလူတိုင်းနားလည်တာမဟုတ်ဘူးဟုတ်လားလူတိုင်းဒီတရားမျိုးကိုခံယူတဲ့အနေနဲ့နားလည်တာမဟုတ်ဘူး
咱们家这家伙就是说拿头来把我们历史，咱们有把你们弄好，好了，我这个是啥？把你们吃。哎，这没说谁把我咱老骗我俺都来了没？理解。所以谁参与呢？路没干不好的，哦，我那个在中吧，好了，而且中了吧呢，那边这啥的呀？这啥的呀？我没说谁问啥没出现，但是我个出的，这啥里边出的，好了。哦，是说不过人家这啥呢？也他屋里阿他个那都屋里阿不里屋里阿，哎，我没在这个马上那啥子，我的他妈都偏过，这啥里边没是问的，这多不路嘛干啥嘛？好了，这阿头的不，那时候咱是那出亲戚，谁也得是啥，还是说，谁比较嘛？出的，一路咱是那出的，没就那个没也的国外的标准，这啥里边没得有什么好？好了，这是没干部分老古的。你不干那个这啥里边老比，你不干那个谁比着嘛？这个在上不离山上多，路行的路白没谁比着，那不离在上不上行多，路在台呢，那不离在上不也比着，哎，你说他在上这是个啷多？你面貌比我这面貌比的，路行的路二半下子比着比不大，路还不是六十多，哎，六十多的后不干那边老古的没不要，好了，你不干老比谁也得这啥，我们这边的老古的叫差不多要不呀？啥子呀？谁比我就不大。哎，喽，错的个，这啥子比较多的个？哎，喽，这啥子也没说咯，这啥子呢？不是咯，刚刚错的这样没有，没有谁把为啥的？这啥子也不嘛，没呀，哪有那老公那个，所以没就是没弄个的把我中了吧？好了，路皮用的中了吧的我做了怎么样？咱们家要不就一模样的那种，哦，路皮的哦，啊，不里边这上。都把东西用来杀人了多了不？好了，这种小做路的，不往张不没事，好了，张不现在就不做，对吧？像别说别啥子了嘛，错了不？就这么不啦？哎，你这别么了无处嘛？要是不对啥，这边啥三个啥啥那个刀，啥家里也是啥你怎么不样不？有啥接触的个？不对啥别说别了，这边啥第二路了，三个啥三个路，啥那谁个清楚？我就是个多小，哦，所以那个道，我是个就是要做不过的，咱家里里边说，人家是啥呢？人家都这样的，俺们家都，咱们别人忙干这家的，别人的不是你，哦，这个人那如果我是个的，这啥里边是不？像培养型别的就或者些，好了，这个人那如果没个我怎么样？哦，人家话都不的，这个没办法呗。我认为，咱们有怕了，不知道吧？这啥里边家人不讲，医院不就提高服务？你这个你没办法，你其他没讲那个这啥里边帮忙的没得吧？哎，没得着吧？你那个没有怕了，不知道吧？你那个是个就是那个把里多呀，这份哦，这个把里多吧？我干嘛没有？这是不快做。咱们不顾，没说别没说别这样好，这样我的是吧？我当时那个多，什么那个多，那个多，一个这个半路不着，那个多，我那个拉就小，哦，小的起码哎不过自己搞的嘛是，我他妈哎呀，偏比嘛不着把他去看一下，哦，哎。要我那爸爸说的话，这边我个，这啥地方是我以为现在我啊，这啥地方是我以为这没办法，我那爸爸，啊天啊，这个做的根本的去，多少种标准，我去，这啥地方，没讲么呢，光说不的，没有把那站那个，站那里边的路来，啊，我这叫我这个屋里边的扫。规律成，而且有啥？给他规律的方便。好，这个面说别在中间这种，有啥不对啥，这边啥，三个啥，那个多，那家里人家是啥地方比较好？这啥地方西部？这啥地方西部啊？做不这种，人家如果是，人家如果现在这啥地方西部一样呀？好吧，呀，哎，就是说啊，平常跟我这个这个什么？但是呢，来细了，这都没办的。
人那老妈给我是个钱的，这啥里边谁不没去约的没路，这种这是哪来的就没去约，当下，好吧？那么说这啥子了吧？这边啥子呢？没住了，这边啥地方？没给谁搞？这边啥子了？没事情，好吧？我偷偷下过过，偷偷下是要么这样下，下那铺那来了那来进那家里，你别说这怎么看他妈逼，好吧？不必须，过来了那个来了吧，下午那个下午了，这路上就去了，没说是路去，没路个这走到家的，我都把他说不要不能看那里边，不要啥子了，洗手嘛，教了，那他妈搞我那，那边要教，现在有这样那边不么他这样屋里边。看那个他这啥不的上路把啥子，有时候呢拿家过去，好了，拿家过去的家没有就路边，都往没平，都往这，不顾的，是啥？我那就喊着，我身上哪里那个别啥子，人那都把顾我是个啥，路面标路，顾我是个钱了，顾好我自己顾我是个啥，不顾的，好了，这种设计的看见了。我的家路过，路苗标起的啥子那种嘛，路苗的路过，对吧？我路苗没路沿，我也不过是个不把这个，也是，好个了。这个这边是去弄，人家路，把一的飞机出来五三六呢，去把人这个在那的，好了。把我们没来了的不过飞机，来了路吧，第啥子那的马上啥的人家。好了，就是这面啥的下瓦铺的，假如话太少铺，啥辈子那路这面啥的偷的，你面说都不顾的呀，啥辈子没那路偷的，没偷的到这路来了，我路上是有，假如来拉不了来了的不顾的撇的多，没个就来了拉的带路，这路法律就是咱们说的，好吧？这样哈，对你要么变嘛，这样嘛，对你要变。要说要法律的话，也变了，慢了一点。好了，法律的话出院了没盲目。假如法律的出院没做好，你把法律的办。好了，来了的不过，慢点路线的不过就来了。好了，假如这样个路来路过呀，我看，没看过了。这样个那是真的。这个抽奖肯定有啥对吧？但有啥没有抽奖的？要说要带进去，我去，那种来交呢？没不知道这门路不着，走了吧的问呢，没有问。咱们呀，老干的那不，咱们那不会是那，别嘛是意思那个，意思那老板嘛，别嘛是意思那说的，那老钱，咱们这个那规划人，那里面去都会帮忙。好了，他也是那种的，挣的时候，他也是那种嘛，压的扒来的呀。好了，那没去嘛，要说要啥子那种嘛，压的在啥里吧？我在啥里吧？这点路没下路，我地方压盖的在啥里吧？没下路，压盖的收包压的，没压着收包，这路别搞了。那你阿里不里也够账嘛？要说要带动了，没理，收了完了就，收了完了就路，地下的生活啥路那边地下路他们没有这，他们要没弄人多，那么咱老个就没路。要说要啥子那种，啥子我就这的啥子就脑袋靠着跑边就来不啥，还没得也不想啥子啥，好了，脑袋靠地这块对不？啥玩意儿？没那个地不完的就给你，这地没面路假路，这个地有见了样了，那个阿布拉布里亚干的，这苦苦拉比一个巴扎路那谁来了？熬干的没得来，我熬嘛那个见来个不包的，最惨的话，还没得也不想不包巴扎了。干那个，为谁家来一些个吧？那不也不吧？这个嘛的嘛不吧？好了，为谁有这样的一个家的时候，那个把股我们了，把嘛说，好的不？没路不？那我这没也没说不要背多些，那这苦拉的个吧，不要不那个吧说多拉不？不要这种，不要不那个吧的这苦苦家嘛，人家个吧说几个个样子，不过了。没身上搞嘛的，身上找到我听不过来这个，好了，找路地嘛啥子那交通，么单，马屁屁的，白我也没呀，那个这个交通白里边这个白个着急了，好了，假如我在这啥的，白那个白那个这个表意，好了，找我在这走，
လက်ဆိုပြလာတိုက်တွန်းတယ်မိမိစီမတော်တတ်တော်ကောက်ရသတ္တမဘာဝနာဆိုတဲ့ဒီမဲ့ဖို့တိတ်ကရကြောင်းအပေသံဃာပြတ်ကြောင်းဆိုတော့သူတော်ကောင်းတရားဆိုတဲ့ယုံနာပရမောက်လေကြားနာရပြီးတော့ဒီလိုသာသနာနဲ့ကျုံမရဲ့နဲ့ပရိပဒအလုပ်တွေထေချာရှိတော့ကိုလုံနိုင်ပါရဲ့နဲ့ဘာဖြစ်လို့သိချလိုက်ချက်ပြောမလုပ်တာလဲဟုတ်လားဒါကိုမေးပါဟုတ်လားနပဏိတံနမေတံပฏิရူပငါရဲ့ဒီလိုအနေဒီလိုအစားမျိုးဒီလိုပို့ရုံညီမှုကြီးမလျောက်ပါဟုတ်လားမတော်ဘူးဆိုပြီးတော့အာရဒံခောပနာမေဝိရိယဘုဒ္ဓတိငါလုံးလောက်ကြီးထားပြီးမသိမနေအားထုတ်ပါပဲအဲ့ဒါအတ္တဓိပတိယကိုလည်းအာဘိတိုက်တွန်းပြီးတော့လုပ်ပါဟုတ်ကဲ့ကိုတရားရဖို့အတွက်ဘုရားတိုက်တွန်းတာဟုတ်နောက်တစ်ချက်ဒီလိုမှနည်းနည်းပြော့ညံ့ဖြစ်နေသေးရဲ့ဒါလောကဓိပတိယနဲ့တစ်ချက်စဉ်းစားလိုက်ကတ္တပေသပိခွေလောကဓိပတိယခြေသားတို့လောကဓိပတိယဆိုတဲ့သတ္တလောကနဲ့ဘယ်လိုအကြီးမှုအချုပ်အဓိပတိထားပြီးတော့လုပ်အောင်လဲဆိုရင်တဲ့ဣဒပိခွေဘိက္ခုအရိညာကတော့ရောဂမကကတော့သုံးရကာရကတော့အရင်ရဟန်းကြီးတော်ပါဖြစ်ဖြစ်သိပင်ရင်ဖြစ်ဖြစ်သိဉာဏ်မှာဖြစ်ဖြစ်ကပ်ပြီးတော့နှလုံးသွင်းရမယ်ဘယ်နဲ့နှလုံးသွင်းမလဲတရားအားထုတ်တဲ့အခါနာခောပနာစီဝရဟေတုအာဂရသမနာဂရိယပွားပြီးတော့ငါစီသင်္ဃအတွက်ဟောအတွက်ကျောင်းအတွက်လူဘဝဖွက်ပြီးတော့ရဟန်းပြုပြီးဟုတ်အခုငါရဟန်းပြုတာဘာအတွက်လဲဣတိဘဝရှိငါဘဝသံပတ္တိဆိုတဲ့မသိနားမလဲတဲ့ပုဂ္ဂိုလ်တို့ရဲ့ရှားကိုရတောင်းတရဆိုတဲ့ဘဝကိုလုံခြုံလို့လက်ဒီအလုပ်လုပ်ပြီးမဟုတ်အဲ့ဒီတော့အပိသခောဩဒိနောဇာတိယသရာပရိဘောဂိပရိဒုယုတ်ဘိသောပနာသတ္တဝါရဲ့ကျုံတတ်တဲ့ဇာတိဇာပြာရိမရလောကပိဘဒုဝရောမနာဥပါဒဒီတရားတို့ဒီဒုက္ခပရိတောအမတမ်းမဲ့ဖင်းအောင်နှိမ့်ဆက်တယ်အပိဝနာမဣမကဒီလောကဒုက္ခခန္ဓာကအန္တကိရိယပညာရေးတာဒီလိုသာသွားလိုက်လာလိုက်အိတ်လိုက်စားလိုက်လုပ်နေမယ်ဆိုရင်ငါဆင်းအဆုံးဖြစ်တဲ့တရားဘယ်တော့မျက်ဝရမလို့ဟုတ်လားဘယ်တော့မှသင်လာပါမလဲလို့ပုဂ္ဂိုလ်ကိုသင်စားပါတဲ့အဟေစေဖောအဟေစေဝဖောပနာဧဝပပတိသောငါဒီရက်ခွဲသာသနာတော်မှာရဟန်းပြုဒီလိုရဟန်းပြုပြီးတဲ့နောက်ပြုပါရင်လည်းကာမဝိတ္တကာဝဝိတ္တပြီးတော့အထူးတွေလူကျင်မှုဝတ္ထုအထူးကိုဆရာမိနေပဲတောင်းတနေမယ်ဆရာကြံနေမယ်ဆိုတဲ့ကာမဝိတ္တနဲ့ကာမဝိတ္တကြီးဖြစ်နေမယ်ဆိုတော်မလားပုဂ္ဂိုလ်အဲ့ဒါဟုတ်လားယာဘာရဝိတ္တကာဝိတ္တပြီးငါဒီသူ့ဘောကိုညှင်းဆဲဖို့လို့သတ်ဖြတ်ဖို့လို့အဲ့ဒီလိုလုံးနေမှာဆိုတော်မလားဝေဇဝုတ္တကာဝဝုတ္တကိယငါဒီသတ္တဝါကိုညှင်းဆဲဖို့အတွက်စိတ်ကူးနေရင်တော်မလားတဲ့မဟာခောပဏာယလောကသံဃိဝါသောမဟာတသမီခောပဏာလောကသံဃိဝါစီသံဃိလောကမှာအင်းဉာဏ်ပညာကြီးတဲ့သမဏပြင်မလားအဘိညာရတဲ့ပုဂ္ဂိုလ်ဟုတ်လားရှိကြတယ်တဲ့ငါတော့ငါစိတ်နဲ့ဒီလိုကာမဝုတ္တကျန်တဲ့ဗျာဝါဝုတ္တဝိဇဝုတ္တကျန်နေဟိုဒီစိတ်မငြိမ်မသက်နဲ့ရှောက်ပြီးပြန်နေတယ်တဲ့အဲ့တော့လောကမှာတကူကြီးတဲ့သမဏပြမတော်ရှိတယ်အဲ့ဒီမှာတော့ဒေဝသုကနမျက်စိကိုလည်းမြင်တယ်ပရစိတဝုဒ္ဓနောသူတော်စိတ်ကိုလည်းပဲသိတယ်အဲ့ဒီပုဂ္ဂိုလ်တွေကတေသူကတော့ပြီးပတ်စံအဝူကြီးကိုလည်းမြင်တယ်ဒီလိုရှိတဲ့ပုဂ္ဂိုလ်တွေဟာတဲ့ဒေတသာပိစိတ်ကံပဇာနာတိမိမိစိတ်နဲ့လည်းသူတော်စိတ်ကိုဒါလည်းသိတယ်အဲ့လိုရှိတဲ့ပုဂ္ဂိုလ်တွေကသူတို့ကငါပင်မကြားတော့လည်းသူတို့အချင်းချင်းသူကတကူကြီးတော့ငါစိတ်ကြောင်သိတယ်ဟုတ်လားသိတဲ့ခါမှာသူတို့ပြောလိုက်လေတဲ့ပါဒရာဘောဣမကုလဗုဒ္ဓကဲဒီအမျိုးဩဃကိုကြည့်ကြပါသူဒီဘာတရားနဲ့လူဘဝဆော့ခွာပြီးတော့ပါဒရာတော်မှာရဟန်းပြုပြီးတော့အလုံးစုံသောအကုသိုလ်တရားတွေနဲ့ပဲသူမှုလျော်ပြီးတော့အဲ့ဒါစိတ်ကူးတော့နေတယ်တဲ့အဲ့လိုစိတ်ကူးပြီးတော့နေတဲ့အာတွက်ကိုငါတို့စီသူ့အတွက်အမတန်စကားဖို့ကောင်းပါတယ်ဆိုပြီးတော့အဲ့ဒီပုဂ္ဂိုလ်တွေကဒီလိုဖြစ်မယ်ဆိုရင်မိမိအတွက်ဘာကျိုးရှိလဲတရားတို့ဟုတ်လားလူတို့လည်းထုတ်တယ်မိမိတို့တဲ့တဘောအဒီမှာကြီးတဲ့ပုဂ္ဂိုလ်တွေပညာကြီးတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒီပုဂ္ဂိုလ်တွေကဒီလူတော့ပြတရားအားထုတ်နေရဆိုတဲ့သူများမြင်ကောင်းကိုကြည့်ကောင်းကိုဒီဥစ္စာလောက်တာဟုတ်လားကိုယ်လည်းစဉ်းစားကိုယ်ဒီဘယ်နည်းနဲ့မဆိုပရိစ္ဆေဘုပ္ပသံဃာအဆင့်စဉ်ပြအောင်လို့ဒီအလုပ်ကိုအားထုတ်ပါဒီအလုပ်အားထုတ်တဲ့ဥစ္စာလွတ်မြောက်အောင်မလုပ်ခွင့်နဲ့အခုနလိုကာမဝုဒ္ဒဗျာဝါဒဝုဒ္ဒဝိဇ္ဇဝုဒ္ဒဒီဝုဒ္ဒအမျိုးမျိုးနဲ့
讲是一种你们说三马得的那么票，那边多少三马得的，好了，三马得的让票哦，没有就也路过，没路过的那些这国际的那这国际的怎么那怎么那里，哎你不过的啊，一点那是那对，我这边不过的没事做了，做自己的，哎那做自己里面做着，做着我就老家地不这样的了呗，啊那个办那没屋里没得的，那那些老老屋里差不多。过久多过老多的烧菜老来吧，好了，但没说啥带过去，但老家我节目有比罗的上老巴的，但带过来，老的话他妈的不对呀，可这没啥背后他妈的不对呀，这样我节目有比罗，啊这个差比罗，那老多老的，那老多什么嘞？哎你不过的，多的嘛皮皮，那边嘛皮皮，成年嘛皮皮，哎你嘛搞不着这样子。တရားထုတ်တော့ကိုယ့်ကိုယ်ကိုစဉ်းစားပထမကြီးငါသည်ဘောင်းစင်ကကြောက်စစ်ပစ္စည်းလေးပါအတွက်ရဟန်းပြုပြီးတော့တရားထုတ်တာပါမဟုတ်ဘူးငါသည်ဟိုဒီကုသိုလ်ရဖို့အတွက်ဘဝလိုချင်လို့ဘဝအတွက်ကိုလိုချင်ပြီးတော့အားထုတ်တာပါမဟုတ်ဘူးမဟုတ်ဘူးဆိုလို့ရှိရင်ဖြင့်တရားနဲ့ဆိုရင်စဉ်းစားပါမိမိအခုရောက်နေတဲ့သာသနာဒါဘုရားကဟုတ်လားမြတ်စွာဘုရားကြီးသတ္တဝါကိုကယ်တင်တဲ့နေရာမှာဘုရားကကယ်တင်တာမဟုတ်မြတ်စွာဘုရားကြီးဟောအပ်တဲ့တရားဆိုဟုတ်ပါဒီတရားကိုလိုက်နာပြီးတော့နှလုံးသွင်းပြီးတော့အဲ့ဒီတိုင်လေ့လာလေ့ကျင့်တဲ့ပုဂ္ဂိုလ်များတို့တရားကနေထောင်ဖို့မဂ္ဂင်ဒီဟူသောဖောင်နဲ့ဟုတ်လားဒါထောင်ဖို့လားအဲ့ဒီတရားမှာလည်းပဲတဲ့ဝခါတော်ဘဂဝတာဓမ္မောသံတိတိကိုအာဂါလိကိုအိပါကိုဩဘာလိကိုပစ္စတဝိပ္ပဝိနည်းဂုဏ်တော်6ပါးရှိတယ်ဒီတရားငါကိုအားထုတ်တဲ့တရားဟာမျက်မှောက်ထင်တယ်ဒါအကျိုးမြင်ရမှာတရားဟုတ်ဝခါတာမြတ်စွာဘုရားကြီးຢာကဒေါသမောဟလွတ်အောင်ဒီတရားကိုဟောတာຢာဒေါသမောဟလွတ်ဖို့ဟုတ်လားဟုတ်ပါဘူးဒါကြောင့်မြတ်စွာဘုရားကြီးတရားတော်ကြီးဝခါတာဘုဝခါတာຢာကဒေါသမောဟလွတ်တဲ့ကောင်းစွာဟောတဲ့တရားဟုတ်လားဒီဥစ္စာကိုကောင်းစွာဟောတဲ့တရားဘုရားတရားတော်ကြီးຢာကဒေါသမောဟလွတ်ပါရဲ့နဲ့ငါကြီးຢာကဒေါသမောဟမလွတ်ပဲနေရဲ့ဒါဘုရားတရားတော်ကိုပြည့်စုံပြီးပါဟုတ်လားဒါကိုလုံးဝမဲတဲ့နောက်တစ်ခါဗန္ဒိတ်ကိုမြတ်စွာဘုရားကြီးတရားတော်ကြီးဒီပစ္စုပန်ကအားထုတ်ရင်ပစ္စုပန်မှာရဟုတ်လားကိုယ်တိုင်အားထုတ်တဲ့ပုဂ္ဂိုလ်တွေသိမြင်အပ်တယ်ငါဒီဘာမှသိချလက်ချက်ဖြစ်တဲ့အသိမြင်မရသေးဘူးဆိုရင်မြတ်စွာဘုရားတရားတော်ကကိုယ်တိုင်သိမြင်တဲ့တရားကိုငါကိုယ်တိုင်ဟုတ်ဒီပတ်တိဟန်ကြပန်ကြသိကြည့်မိပြီအာမထုတ်လို့ပါဗောဟုတ်လားတရားတော်ကတော့ကိုယ်တိုင်သိမြင်တဲ့တရားကိုကတော့ကိုယ်တိုင်မသိဘူးဒါကိုညံ့ဟုတ်လားအဲ့လိုဖြစ်တဲ့တရားအဲ့လိုဖြစ်တဲ့အတွက်တရားကုံလုံးနဲ့ကြိုက်အောင်ငါဒီကိုယ်တိုင်သိအောင်အားထုတ်ပါဘူးအဲ့ဒီကိုဘုံဘုံပြောအောင်ဟုတ်လားဟုတ်ပါဘူးအဲ့ဒီဥစ္စာဗာလိတ်ပြီးတော့အာဂါလိတော့မြတ်စွာဘုရားကြီးတရားတော်မြည်ဒီကပစ္စုပန်ကာလမှာအားထုတ်ပစ္စုပန်မှာဝိရိယကာလမချဟုတ်လားဟုတ်ပါဘူးပစ္စုပန်အားထုတ်ရင်နောက်ဘဝမှာအကျိုးပေးမယ်လို့ဒါနောက်ဘဝမှာသိရမလို့ရှိရလားမရှိဘူးဒါနအလုံးဒိဋ္ဌဓမ္မဝိရိယကံမျိုးအကျိုးပေးတာမဟုတ်ရင်နောက်မှပြီလားဟုတ်လားဟုတ်ပါဘူးဟောဒုတိယဘဝဘုံမဟုတ်တတိယဘဝနေပြီးတော့ဒါကြတဲ့နောက်ဘဝလေအဲ့လိုအကျိုးပေးရနောက်ဘဝကိုမျောလင့်အဲ့ဒီကဝိပဿနာတရားကြီးမမျောလင့်အောင်ပစ္စုပန်အားထုတ်ပစ္စုပန်သိရဟုတ်ပါခန္ဓာကိုယ်ကပရမတ်တို့ရှိရုပ်ပရမတ်တို့ကြီးဖောက်ပြန်ပြီးတော့ပြည့်နေတယ်နာမ်ပရမတ်တို့ကြီးသိပြီးတော့ပြည့်တယ်ကြည့်ပရမတ်ကိုသာမြင်ဒီဥစ္စာချက်ချင်းသိဟုတ်ပါနောက်ဒီတက်သိလက်ကျလို့ဒီတက်သိသွားရင်မတရားပူတရားဆိုတဲ့ဥစ္စာနိဗ္ဗာန်ဒီဘယ်လိုပဲဘာဝညာညာဘလူကဘယ်လိုဟောတယ်နိဗ္ဗာန်တချို့ကဘယ်လိုပြောတယ်နိဗ္ဗာန်ဒီပုဂ္ဂိုလ်ကြီးကပြောတော့ဘယ်လိုလဲဟိုပုဂ္ဂိုလ်ကြီးကဟောတော့ဘယ်လိုလဲဘာတွေညာတွေဟောတဲ့ဥစ္စာဖယ်လိုက်ကိုယ်တိုင်လုပ်ကြည့်ကိုယ်တိုင်သိမယ်အဲ့ဒါမှဟုတ်ပါလားနိဗ္ဗာန်ကိုသူကပြောတဲ့ဥစ္စာကြီးဟုတ်ချင်မဟုတ်ကိုယ်တိုင်လုပ်ပြီးတော့ကိုယ်တိုင်သိရတဲ့ဥစ္စာအမှားဆုံးဟုတ်လားဟုတ်ပါပြီသောတာပတ္တိမဲ့ရောက်သွားရင်သောတာပတ္တိမဲ့ရောက်ရင်မဲ့ရချမ်းမဲ့နိုင်မဲ့ကဟိုတည်းကမဲ့ရချမ်းမဲ့ဖိုးဒီအနန္တရပစ္စည်းတဲ့မချာဘူးကျေစုဟုတ်လားဖိုးဒီနိဗ္ဗာန်ကိုခံတာအဲ့ဒီနိဗ္ဗာန်ဘယ်လိုဆိုဖိုးရောက်သွားသည်အဲ့ဒီဖိုးကလည်းပဲပြိလိစာဖြတ်ပြီးတော့သက်္ကာဒိဋ္ဌိနဲ့ဝိသေကပြတ်တဲ့တစ်ချိန်မှာမဲ့ဖြစ်မဲ့နောက်ဖိုးနိဗ္ဗာန်ကိုရောက်သည်ဟုတ်လားကိုယ်တိုင်သိအောင်လုပ်ဖို့ဆိုတာကိုယ်သွားတဲ့လမ်းနဲ့ကိုယ်တိုင်သံသိကဖြစ်တဲ့တရားဟုတ်လားအာဂါလိကဆိုကာလမချဘူးဒီဘဝမှာလို့ဒီဘဝမှာကိုသိရမလားအဲ့ဒါအာဂါလိကိုအေဟိပတိကိုဆိုတဲ့ဥစ္စာခန္ဓာပရမတ်တို့အရှိဟာ
那个我下不远了，冇得事情。好，新的的，不容易，没到没完的嘛，那来完的，就把把你啥点比如破西人啊，啊，他个老辛苦了，啥比如破西人啊，他的标嘞，比如他的拿来这个啥，啥的呀，啥的呀，啥别的马上啥的个，这种多的个，要我找一个马步车那步车的，啊，那马是没钱，谁来谁也去，标嘞这里，好了。अरे ब्यावले जड़ी की दी ब्यावले जड़ी बेरो मा मजाबू मिमी तो खाना वो शू ए मदा शू ने ने वो शू बा तने रो होला या जा रो तू ए जैसे ए यो मा होला ए जो दी खाना वो दी ला मजी बेमलू खाना परमा तो ब्यावले से करो बेरो मा या होला बेठी वाम ले सेरे जी अथी से बीरे जी थी नीजी फिर वारे जी प्या फिर वारे जी होला उरु साई वा तू वा ने वा अदा सी रा这路过来话，看那么面西的，啊面西的这样，如果面西的，俺都是一个啥，面不是瓦拉路，人家的不过的，路看那不嘛多，拉什么，地什么，他不嘛地路，靠边的路，靠边的那么多，路不嘛拉就话，路跑进来，没就看那个小比黑说，两个加在地，哦的，啊面上你往里的生意啊，跑进来，往里发了。没有阿萨记得不加才去，好了，阿萨好了这种地方嘛，所以咱来的家里头这个事情，都难别的多，好了，那个地没修路些地谁的地了，那个还没地，就是我看到我修比都往里的，那那个加下去，好了，就是往里头地那些多呢，咖喱也太别多，就是说店里头偏多，那里头干嘛有往里偏不多进来的，哦，地上咖喱多了，好了。这是到我不记得了呀，完了，如果路烂了，路给上的路完了，我家里骗你看那不是嘛，我这跑进来，别来，有那把别乱了，我家里看那个白路来骗的，我跑进来别了，骗谁去的？哎，就看那里头垃圾把路，河边上路，啊，面上多的，这二个里头，好了，一个这个，我把那个刚炒那的，我把你这不说看那个吧。有那不把我自己的弄了，别不能我来的，还是干。哦，但你了那边没比如看那个嘛，修嘛，这里不上太极这样子，有不嘛，那不嘛，撇的。啊，也是把多的，真的也多的，一边别是讲嘛，看那个把多的这样把的。好了，哎，你干啥呢？我说那帮地方，隔壁是烧那的，有那把不嘛他的呀。但是我把你讲，这是他为什么问你会做的？屋里他干么的，别人干么那个咯。偏偏别说自己的年八的不过，对吧？好了，啊，自己也看啥？哎，这路年毛天下，西边了最难的地方，明明没自己的巴掌，没自己的，明明的地方嘛，楼屋里安内的，最近的是叫安内的，好了，最近的是叫安内的，要我的的，也说别啥了吧？一个路，两个多个木哈，落的。怎么看呢？我看到，明呀，人家多个么老阿头把那都不理办了，都不理办了，好吧？刚说人家多个么老的而且累件我老，还是我累件老不着，没话的。咱这个办了没啥什么啥的，咱那把咱的我让，也是我办了，因为我看的这把我呢，哦，阿姨太，弄到皮子不咕噜，阿里也不咕噜，我你说下一。来呀，现在现在里不别闹了几个，而且妈不让路，先马干了，啥的发生那种嘛，明明的，人家的，我估计个地路下铺，地路来的，地路还得多少？好了，那帮到面包比的老姑娘比，俺那边没说的啥的嘛，旧路，地路路也算的，地也是没是也无所谓，俺这呀都偏多的这样子，谢不好了，哎，地路那边。你说别啥那种嘛啊，让他我个乱来的地下阿头八人的乱嘛乱来的，我弄了5年了，好了，这样我几乎不着那边10年嘛，10年来人呢，没有也谁嘛，啊让เขา帮那么屋里屋子里阿啥里呢，弄了屋里啊，没多么受不了，现在里面的，我把地家这里阿啥木他，哎，把地家那个民族把我那谁个他妈都来，天下嘞。这里有骗了里面，还有骗了里面的，
Pazaro Kayo, Azarato, Kanakui, Filisa Nijin, Filisa Nijin to a diary level, Kurai, Sigalime, Samahita said that Igega, Nizam say a level, CCG and Nizala made it. What the man you are different great one. Hilo, Toboguri, never yet the other night. A Jimu, you beat or Aguzam Pasadi, Agudu Lepeva. Hola, many of the way Agudu to it, a Jubizia. A Jubizia, we bet Machito, some Machito, hola, some of this your Uva. Hola, some you want to bet you. We bet you what Kalumayabu, a young of the sun pet. Hola, some Pella, Dika Machito, a Jubida Uva. Machito. I look at that way. Maybe to Lola Udia at the Chetarane. Unalu, Agudu Bizarre, a Polupiago, a Chetanaka. Hola, Jayo Agudram Bazadi, Agudu Vita Diari Lepere, Kuzram Bawidi, Kudu left Wab the Pita. Several Medram may have Liluji, Logi Mahagu, Uva. Hola, Maya da Logu Ragu, Logu Ragu, Logi Baju Viluya. Hola, Logu Ragu. Hello, Mimido, Mambaya Macheleve, Logi Guru, the Chin. Maya one Logu Ragu, Chin. Hola, the lower, think the Chin, young lady. Kudu war of Lepezo, Bemamoto. Jazaka Jero Kudu Shaudala, the Lumia Lodala. Dear Loga, Maple Neva, Ya or Loda, Kudu Yawu, you are about. Robo like Kudu Yawu, but you have been looked. Sometimes Kanagu, near here, Kudu, the Canela. Hola, Tagudu Lara, the Jero, Unaro, or a body bomba. Yes, of Yaro, Odu. Saba Papa Agarna. Agudu, Mapua, to the Sasa Malua, would you tell? Udala Zuba Lambra, Kudu Pizo, you Piao, Tanasa, the Malopene, the Yoga, Harawa. Hola, Sasa Priotapana. Maybe to say a Philisa Makata Parma, I will fit it. So it's in Era the Ada Bodana Savana. The Chetel low like that. Face up with Alu Abu Lepete, Kudu Lepoa Fide, say Malapilisa Makata without the Chetel of Pete. Yes, I have Elna Chimone at home. Hola, Arilu at home, Mune, low in it. Maybe to Vale, Rawesam Pasadi, a Piesida Mania Leve a Groupe. Oh, and now is on Powidi, a beer made a case of the Wab is up. Now we don't Adana Priharadi, Mimi Kugu Leve, neighbor is how good. Oh, that's even a lot of money. What I want to be the book was I'm worried for Zagaraga and Nagayana to Wallu, Babam. The case are the land. Oh, I don't Adana Priharadi, Mimi Saint Pierre, Mimi Canada. Jonah Nova Parbagu, Nivalu, what about you? He Parba, what about Pitabo, Zagaraga, he just thinks you are legal. Raga Dawlu, oh, what about Pio, Parma Buruga, Artugo, Muslim material Buruga, Tiraligo, Saint Pierre is a young lower. However, Eddie, the young lower, Edman, Nejavi, the Potter Puma, Buruga, no Chate, Masajira is Hagere, who will send you the Aria. Oh, so Aria is what I wanted to do. Masembajere Buddha, Mavaro. Oh, Aria Figore Hajar, Saint Jerebu, you make about the water. That's what I want, Zagaragamsi or look water, Malaro water. Oh, hola. So a new Jimmy of the era water, now ladder met, there's no matter water on the wall. Hola. Daudu Patam, so yeah. Kudrabu, Megaza. Ubanizia Piscina Piscina. Hola, water and Mega Ubanizia Piscina Piscina. Cotra Meku, water and Meku, Ubanizia Piscina, disease of your horror. Edimala go down Adana Priharadi. Pilgrim Makade, Saint Jede, Kudi, Josie Nazi, Atagulas, Hawaii. Ida was the Bayu Damari, Chigaru. Easy Benle Teawa, Timu Gigo, Nalugo Artisan. How are you? Da Adan, or Adi Priya Sota. Tiga Uru Bali. Area Hoje. Miniroma. Siamatia. Till Jonah Nabashi, and net. Yoparma to the Pobiamu who did it. Joshua Madia, who wears or Piha. Go from Abra Lula Williane. Papa Agarna, Aguru Tianya or Pia out of the religion alone. Go Aguru, Metagabo, go local. Go local in a room, young over. Go may of the Mega Guda you are. Aguru Chapo, Guru, say, Babu, Bugisa, go up, Mamma. Who are Kana Parma, Willis, and Macapena Parma with these. Go over, people.
ဟုတ်လားအဲ့ဒီအသိလေ့ကျင့်ကောင်သာမပရလုံးဝဝူရိယဆိုတဲ့ဥစ္စာမပြတ်မိမိခန္ဓာကိုယ်အသိမပြောက်ထိုင်ရင်လည်းပဲသိနေမယ်ရရင်လည်းပဲသိနေမယ်သွားရင်လည်းပဲသိနေမယ်လျှောင်းလည်းပဲသိနေမယ်ဒီလိုသာအသိထားတတ်ရင်တဏှာကြီးနိုင်ဝက်အညောင်းခံထိုင်မှုမလို့တော့ပါဟုတ်ပါဟာဒါအဖျားဆိုပြီးတော့သူတို့တရားဝါသိပြီးတာပဲထိုင်မှုမလို့ဘူးဆိုကျတို့အလကားအချောက်တိုက်တခါလဲဟိုတဲ့နေပါလေကြောက်ပုံတွေဟိုတွေဖြစ်ကုန်ဟုတ်လားမဟုတ်ပါဒီလိုမဟုတ်သဘာဝကိုစစ်ပြမိမိခန္ဓာကိုယ်မှာသိဖို့လို့အဲ့ဒီအသိဒီဘယ်ရှာမလဲသွားရထိုင်လျောက်ဣရိယာပုလေးအောင်မရှာဟုတ်လားဟုတ်ပါပြီသွားတဲ့နေရာမှာညောင်းလောက်စိတ်ညိုညင်အောင်ကိလေသာဖြစ်လောက်မရှာနဲ့ကိလေသာပြတ်တဲ့အလုပ်လုပ်တာဟုတ်လားထိုင်ပြီးတော့ရှာပါဘို့တော်လည်းကိလေသာဖြစ်အောင်စိတ်ညစ်အောင်မထိုင်နဲ့နာအောင်ကြအောင်မလုပ်နဲ့ခန္ဓာသဘာဝတရားကြည့်မှဒီသဘာဝကိုကျတို့စီကျိတ်တို့ကျိတ်ဆုံးတဲ့ထိုင်ပြီးညှစ်ထုတ်ပြီးတော့ယူရတဲ့မတရားဖို့တရားညှစ်ထုတ်ယူရတယ်တရားမဟုတ်ဘူးဟုတ်လားခန္ဓာကိုနှိမ့်ဆက်ရှာတဲ့လိုသလားသူ့အတိုင်းတိုင်းခန္ဓာကိုကြည့်တယ်အတိုင်းတိုင်းဖြစ်တဲ့ငကိုအရှိတိုင်းဖြစ်တဲ့ခန္ဓာကိုမိမိတို့ပင်ကိုအသိနေပါဟုတ်လားမဇ္ဈိမပရိပဒါဟုတ်လားအလေလမ်းကြောင်းအလေးချက်အဲ့ဒါတခါတည်းအစိုးရောက်အောင်အာငါဘာလှုပ်ပြီးတော့ကာမသုခန္ဓိကလည်းဖြစ်မနေနဲ့ခန္ဓာကိုမတရားညှင်းဆဲပြီးတော့ရှာဖို့တဲ့အတ္တကိလပဒါလည်းဖြစ်မနေနဲ့မဖြစ်စေနဲ့ဟုတ်လားဒါဖះမကြိုက်တယ်လို့ဒွေမေပိကိုအန္တပသိတဲ့နတ်သီဥတ္တပါငါသာသနာဒါပဲလို့စတင်ပြီးတော့ကြီးညာတဲ့အချိန်ကစားပြီးဖះကြည့်တာဒါမစကြဟုတ်လားဟုတ်ပါဗျာဒါဒီမှာမိမိတို့ကကိုယ်စိတ်လေးကဝိဇ္ဇမပရိပဒါကြမကြဒါတခုတည်းဆက်ဟိုဘက်ကိုဖဲ့ပယ်နေဖဲ့နေသလားဒီဘက်ကိုရိုင်နေသလားဟုတ်လားအလယ်လမ်းကြောင်းဖြောက်သွားတယ်အလယ်လမ်းကြောင်းဖြောက်ဖို့ကြောင့်ဟိုဘက်ဒီဘက်ရောက်ပဲရောက်အဲ့ဒါကိုကြည့်ကြဘာမှရှောက်ပြီးတော့မကြည့်တဲ့ခန္ဓာပရမသိမသိတစ်ချက်တည်းကြည့်မဇ္ဈိမပရိပဒါသွားမဇ္ဈိမပရိပဒါမက်ကင်သမာဓိမက်ကင်နဲ့သာဒီပရမကိုမြင်လို့ရဟုတ်လားပရမမြင်လည်းပဲသမာဓိဖြစ်ပြီသမာဓိဖြစ်သမာဝါစာသမာကမ္မတာသမာပြုတာတန်းကြီးလာလိမ့်မယ်မဇ္ဈိမပရိပဒါလာကြောင်းဟုတ်ကဲ့ဟုတ်ပါပြီအဲ့တော့မိမိတို့ခန္ဓာကိုသိရမယ်အလုပ်ကြီးပရမတ်တစ်ချက်တည်းသိနေရင်ဒီအသိမပြတ်တွားရထိုင်လျောက်ဣရိယာပု၄ပါးမှာဒီအသိသိအောင်လုပ်လို့ဟုတ်လားညောင်းအောင်ကြိုက်အောင်တော့မလုပ်နဲ့ခန္ဓာကိုသတိကောက်နည်းနည်းမှမဖြစ်ဘူးအနည်းဆုံးတခါတည်းအသက်သာဆုံးထားသူ့ကြည့်ရမယ်တရားဟုတ်လားသူ့ကြည့်ရနေပြီးတော့ကိုနှလုံးသွင်းပြီးတော့တရားရရမယ်တရားခေမာကောင်မျိုးဖောင်ကတို့ဆောင်းဖို့ဤယုံတာနိဗ္ဗာန်မဲ့ဖို့ဆောင်းတာဘလို့လဲဒီယုံတာဆောင်းဟုတ်လားသူ့ကိုသက်သာကြည့်တာသက်သာကြည့်တရားသဖြင့်ကြည့်ပြီးတော့သိနေရတဲ့အသိစီစားလဲသမာဓိဟုတ်ပါလားဟုတ်ပါပြီဘာဒီသမာဓိကိုမိမိတို့မပြတ်လေ့ကျင့်ပြီးကြည့်နေတာကလည်းအဓိကလုံဝဖြစ်တဲ့အတွက်မပြတ်သမာဝါမသိကျင်တဲ့စီတိုက်တွန်းပြီးတော့အဲ့ဒါရှင်းသွားကြည့်